妈妈的钱啊，通常呢，的钱是阿表的路费嘛，那妈妈有接点毛利的，也比较好。的钱啥道理啊？人家买点那，那吸干净哪里？吸干净哪 ？OK， 呀。嗯，再从这东西的，不留表了。再从这里啊，所以呢，人家是麻烦的呢。东西了回头比，表吧就得先不留表了。就那谁都不拉高那在的。ဟုတ်နော်သူများကိုအလုံးမပြောရက်ဘူးအဲ့လိုအချင်းမယုတ်ရက်ဘူးအဲ့လိုမျိုးကနော်အဲ့လိုစာနာတတ်တယ်အဲ့ဒီအဲ့လိုမျိုးဟာမျိုးကျွန်တော်ကြိုက်တယ်အဲပြီးသွားရင်ကျွန်တော်ပဲများရဲကြိုက်တယ်ပြီးသွားရင်နောက်ခုကျွန်တော်ကြိုက်တာရအများကြီးရှိတာပေါ့နော်အဲ့လိုပြီးတော့ကျွန်တော်ကလီးစိုက်တာမျိုးကြီးလည်းကျွန်တော်ကြိုက်ပါတယ်ဟုတ်ဘယ်မှာကြည့်တဲ့ကသိချင်ကြတဲ့ဘူးစားရှင်နေဝင်စားသလားဝေဖန်တာကတော့ relationship မှာမဟုတ်ဘူးပေါ့နော်ဟိုဝေဖန်မှုတွေအကောင်းတာပြောတာတွေဆိုးတာပြောတာတွေဆိုတော့ဘာပဲလို့လို့ကျွန်တော်ကြုံနေရမှာပါပဲအဆိုးနဲ့ကောင်းနေရတော့လေဒါပေမဲ့ကျွန်တော်တို့ကတော့အဲဒီဝေဖန်တဲ့ဝေဖန်တန်နေကြားထဲကနေပြီးတော့ကိုယ့်အတွက်ကောင်းတဲ့အရာတွေကိုယူပြီးတော့ပဲပြုပြင်ပြီးနေထိုင်ပါတယ်ခင်ဗျာအဲကျွန်တော်တို့အဆင်ပြေပြေနဲ့အေးချမ်းချမ်းနဲ့ပဲဖြတ်တန်းနေပါတယ်ခင်ဗျာဟုတ်ကျွန်တော်ကစိတ်ဆိုးအောင်လုပ်ရင်ကျွန်တော်ကချောရမှာပေါ့နော်အဲ तू ကစိတ်ဆိုးအောင်လုပ်ရင်ကျွန်တော်ကချောရမှာပါငါကတော့ तू ချောလိုက်ကိုချောလိုက်ပါနော်ဟုတ်အော်ဒါတော့ဟိုကျွန်တော်တယောက်တည်းဟုတ်ပါဦးနော်ဟိုလည်းချစ်တတ်တဲ့ယောက်ျားသူကြီးစီမှာလည်းရှိပါမှာနော်ယောက်ျားလေးမှာလည်းယောက်ျားလေးမှာလည်းကိုချစ်တဲ့ main ကလေးကိုအဲ့လိုဘာလေးတွေလုပ်ပေးခြင်းနဲ့ तू မသိအောင် तू အော်အောင် surprise တွေအဲသူလိုချင်တယ်လို့အမှုမဲ့မဲ့ပြောထားတဲ့ဟာလေးတွေကိုစဉ်းစားပြီးတော့အဲကိုကကြိုးစားပြီးဖြည့်ဆည်းတာမျိုးတွေအဲ့အမျိုးလေးတွေရှိကြတယ်ပေါ့နော်ဒါကြောင့်ကျွန်တော်မှလည်းရှိရပါတော့အဲ့ဒီတော့ကျွန်တော်လည်းအဲကျွန်တော်စဉ်းစားမိရလေးတွေအဲကျွန်တော်ဘယ်လိုပြောမလဲကျွန်တော်စိတ်ကူးရင်ကြည်ရလေးတွေအဲအဲ့ဒါလေးတွေကိုကျွန်တော်လုပ်ပေးပြပါတယ်ခင်ဗျာဟုတ်အဲ့လိုပါသေးရရသိရတယ်အခုအချိန်ကြီးပြောဖို့အရင်စောပါသေးခင်ဗျာဟုတ်သူကတော့အဲ့လိုမျိုးကိုထက်ပုံပြီးတော့သူက fashion ဘိုင်းအောင်ပုံပြီးတော့ဝါသနာပါတယ်အဲဆိုတော့သူကအဲ့ရဲ့ဘိုင်းနဲ့ပတ်သက်ပြီးတော့သူကအကြံပြုတာလေးလည်းရှိရယ်ပြီးတော့ဒီတချင်းတွေနဲ့ပတ်သက်ပြီးတော့ဗောနော်အဓိကအဲတချင်းတွေကျွန်တော်ဖန်တီးရဲ့တချင်းတွေသူနားထောင်တယ်အဲဘောနော်သူနားထောင်နေအားပေးတယ်ဘောနော်အဲအဲ့လိုမျိုးဟိုကျွန်တော်တွက်အင်းအားဘောနော်တစ်ဖက်တစ်လမ်းအနေနဲ့ကျွန်တော်ရဲ့အလုပ်လေးတွေကိုစိတ်ဝင်တစားရှိရယ်ဘောနော်ကျွန်တော်လည်းသူ့ရဲ့ကျွန်တော်စဉ်းစားပြနိုင်တဲ့သူ့ရဲ့အလုပ်လေးနဲ့ပတ်သက်ရင်ကျွန်တော်လည်းဝိုင်းစဉ်းစားပြီးအကြံပေးပြပါရယ်ဗျာဒီလိုပဲတယောက်လိုတဲ့နေရာလေးတွေတယောက်လိုက်ဖြည့်စီပြီးတော့စဉ်းစားပြကြပါရယ်ခင်ဗျာဟုတ်